စ်ခင်လေးစားရပါတဲ့မြန်မာနိုင်ငံသူမြန်မာနိုင်ငံသားပြည်ပပြည်သူများတိုင်းတိုင်းညီကူမောင်နှမများအားလုံးကောင်းကျိုးမင်္ဂလာဖြာဖန်းနဲ့ပြည့်စုံကြပါစေ။ဆေးရချမ်းသာခြင်းကိုယ့်ရဲ့ကျန်းမာခြင်းများနဲ့ပြည့်စုံကြပါစေလို့စုမုံကောင်တောင်းရင်နှုတ်ကဆက်တာလိုက်ပါရခင်ဗျာ။ကျွန်တော်နိုင်ငံမှာစနစ်တကျကောက်ယူရတဲ့လူဦးရေနဲ့အိမ်အကြောင်းအရာတကောင်စင်းကိုဒါမဲ့အော်တိုဘားလတရနေ့ကဒီ15ရက်နေ့ထိနိုင်ငံတော်ဝန်လို့မှဒီပိုင်းနဲ့ကောက်တော့မှဖြစ်ပါတယ်။ဒီကနေ့ကစပြီးရည်တွေ့ကြည့်ရင်တကောင်စင်းကောက်ဖို့လုပ်ငန်းစတင်ဖို့ရက်ပေါင်း30ပဲလိုပါတော့တယ်။တကောင်စင်းဆိုတာကတော့လူရေးဆိုင်ရာအကြောင်းအရာအစည်းအဝေးလူမျိုးရေးအကြောင်းအရာတွေကိုတနိုင်ငံလုံးဒါမှမဟုတ်တမန်နေပြီးတစ်ခုမှလူတန်းကိုတစ်ချိန်နဲ့တစ်ပြိုင်နဲ့ကောက်ယူရတဲ့လုပ်ငန်းပဲဖြစ်ပါတယ်။တကောင်စင်းကောက်ယူခြင်းလုပ်ငန်းဟာအလွန်ကျပြန့်ပြီးလုပ်ငန်းပမာဏကြီးမားရုံသမကငွေကြေးကုန်ကြလဲတော်တော်များပါတယ်။ကမ္ဘာနိုင်ငံအများစုမှာစနစ်လင်တစ်ချိန်သာကောက်ယူတာကိုလည်းတွေ့ရှိရမှာဖြစ်ပါတယ်။တကောင်စင်းလုပ်ငန်းဟာဒူးဒူးချင်းစင်နဲ့တက်ဆိုင်ပြီးမဖြစ်မနေဆောင်ရွက်ရဖို့လိုအပ်တဲ့ကြောင့်ဖတ်ဖို့တင်စီရင်အချက်တွေပြည့်စုံတဲ့ဖွံ့ဖြိုးပြီးနိုင်ငံဒီမှာတောင်းတကွန်စင်းကိုပုံမှန်ကောက်ယူတာကိုလည်းတွေ့ရမှာဖြစ်ပါတယ်ကျွန်တော်မြန်မာနိုင်ငံမှာလည်း2014ခုနှစ်တကွန်စင်းကစပြီးစနေအကြာအခု2024ခုနှစ်တကွန်စင်းကိုနောက်တစ်ချိန်ကောက်ယူဖို့အချိန်ကြောက်လာပြီလဲဆိုရမှာဖြစ်ပါတယ်ဒါပြင်နိုင်ငံတော်ရဲ့လက်ရှိအနာဂတ်ဖွံ့ဖြိုးတည်မှုစီမံဆောင်နိုင်ဖို့အတွက်ဒီချက်မှန်ကန်တဲ့လူရည်ဆိုင်ရာကိန်းဂဏန်းတွေအမှန်တကယ်ရရှိဖို့လိုအပ်တယ်ဆိုတဲ့အချက်ကြောင့်တကောင်စင်းကောက်ယူဖို့ဆုံးဖြတ်ခဲ့ရတာလည်းဖြစ်ပါတယ်ကျွန်တော်အစိုးရအနေနဲ့နိုင်ငံတော်ဘက်မှဆောင်ရွက်တော့မယ်လူရည်နဲ့အိမ်အကြောင်းအရာတကောင်စင်းလုပ်ငန်းတွေကိုနိုင်ငံတကာဆိုင်ငင်ဆိုင်ကျွန်းများနဲ့အညီကောက်ယူဖို့စီမံဆောင်ရွက်လည်းရှိနေပါတယ်ကျွတင်ပြည့်စုံတဲ့လုပ်ငန်းအစဉ်အဆက်ကိုလည်းလုပ်ခဲ့တဲ့နှစ်တွေကစပြီးအဒုံခေါ်တဲ့ကျိုးပါဆောင်ရလာတာလက်ရှိချိန်ဒီမှာမြေပြင်ကွင်းစင်းစီးရင်ကောက်ဖို့အစင်းသေးဖြစ်နေပြီဖြစ်ပါတယ်။တကောင်စင်းကရရှိလာတဲ့အချက်လက်တွေဟာလူကြီးစုစုပေါင်းကိုတာဖော်ပြတာမျိုးပဲ။နိုင်ငံတွင်းမှာရှိတဲ့လူတွေရဲ့အတိုင်းအပိုင်းခြားအလိုက်ကြားမအလိုက်လူကြီးတွေကိုရရှိနိုင်တယ်လို့လူမှုစည်းဝေးရေးဆိုင်ရာကဏ္ဍအားလုံးနဲ့တက်ဆိုင်တဲ့အချက်လက်တွေအေဂျင်ရာတွေကိုလည်းရရှိနိုင်မှာဖြစ်လို့အလုံးရင်ကြီးတဲ့လုပ်ငန်းစဉ်လို့ဆိုနိုင်ပါတယ်ဒီလုပ်ငန်းစဉ်ကနေကျွန်တော်တို့နိုင်ငံရဲ့လူဦးရေအခြေအနေတွေနေထိုင်မှုပုံစံတွေကိုတိတိကျကျအသိရှိနိုင်မှာဖြစ်လို့ဒီအချက်လက်တွေကိုအသုံးပြုပြီးတော့မှနိုင်ငံရဲ့အမျိုးသားအကျိုးစီးပွားကိုပုံမှန်ထိရောက်စွာစီမံဆောင်ရွက်အကောင့်ထည့်ဖော်နိုင်မှာလည်းဖြစ်ပါတယ်ကျွန်တော်နိုင်ငံဟာအခြားနိုင်ငံများနဲ့မတူဘဲတမူထူးခြားတဲ့ရည်မြတော်တော်သဘာဝအလှပတွေသဘာဝတရားစာတာတွေနဲ့ကျော်ဝတ်ပြည့်စုံနေတယ်လို့မတူကြပြချနာတဲ့တိုင်းသားလူမျိုးစုတွေရင်းချင်းမှုဒိဋ္ဌိဆုံးတွေဘာသာစကားတွေနဲ့ညီညွတ်စွာပေါင်းစပ်ဆွေးစည်းထားတဲ့ပြည်တော်သူနိုင်ငံတော်ကြီးလည်းဖြစ်ပါတယ်ကျွန်တော်နိုင်ငံသူနိုင်ငံသားတွေအနေနဲ့ပြည်တော်သူစိတ်ဓာတ်အစဉ်ရှင်သန်ခံမာနေစေဖို့ကျွန်တော်နိုင်ငံအကြောင်းကိုပုံမူသိရှိဖို့လိုအပ်တယ်လို့မတူကြပြမှုတွေကိုလည်းညှိနှိုင်းပေါင်းစပ်ပြီးနိုင်ငံအတွက်ကောင်းကျိုးရအောင်စီမံဆောင်ရွက်ကြဖို့လည်းလိုအပ်မှာဖြစ်ပါတယ်ကြည့်ကြည့်လေးစားရတဲ့မြန်မာနိုင်ငံသူနိုင်ငံသားများခင်ဗျာနိုင်ငံတကာရဲ့ဖူးဖူးထွက်တဲ့မှုကိုလေ့လာမယ်ဆိုလို့ရှိရင်ဒီနိုင်ငံကထုတ်ပြန်တဲ့လူ့အရေးနဲ့လူမှုစီးပွားရေးဆိုင်ရာစီရင်အချက်လက်တွေကိုစစ်စစ်လေ့လာခြင်းဖြင့်သိရှိနိုင်ပါတယ်ဒါကြောင့်လည်းတနင်္ဂနွေလို့ရဲ့စီရင်ဆိုင်ရာကိန်းဂဏန်းအချက်လက်တွေတိတိကျကျမှန်မှန်ကန်ကန်ရရှိနိုင်ရေးဟာအလုံးပဲရေးကြည့်ပါတယ်စီရင်အချက်လက်တွေဟာနိုင်ငံတကာနိုင်ငံဖွံ့ဖြိုးတိုးတက်မှုအခြေအနေကိုထင်ရပေါ်ပြနေတာဖြစ်လို့နိုင်ငံရဲ့ကြီးမုံဖြူတို့လည်းတင်စားလိရှိပါတယ်။နိုင်ငံတကာနိုင်ငံရဲ့လူမှုရေးစီးပွားရေးစီမံခန့်ခွဲကိစ္စရပ်တွေကိုကဏ္ဍနဲ့အခွင့်အရေးပတ်စုံဖွံ့ဖြိုးတိုးတက်ဖို့မူဝါဒချမှတ်တာတွေစီမံခန့်ခွဲရေးဆက်အကောင့်တွေပေါ်တာတွေစတဲ့လုပ်ငန်းတွေဆောင်ရွက်ရမှာအခြေခံအဖြစ်အသုံးပြုရတဲ့လူရည်ဆိုင်ရာကိန်းဂဏန်းအချက်လက်တွေကိုတကောင်စင်းမှသာရရှိနိုင်မှာလည်းဖြစ်ပါတယ်တကောင်စင်းကရရှိလာတဲ့အချက်လက်တွေဟာ
အောက်ချုပ်မှုနဲ့စီမံခန့်ခွဲမှုနယ်ပယ်အဆင့်အတိုင်းအတွက်ထိရောက်တဲ့ဖွံ့ဖြိုးမှုစီမံကိန်းရေးဆွဲနိုင်ဖို့နဲ့အထောက်အထားအခြေပြုဆုံးဖြတ်ချက်တွေချမှတ်ရမှာမရှိမဖြစ်လိုအပ်ပါတယ်။နိုင်ငံမှာတရားစာတပ်အရင်းမြစ်တွေခွဲဝေတတ်မှတ်တာတွေဘာနာကွေခွဲဝေချမှတ်တာတွေနေမီဧရိယာနေနေမီတွေကိုပြန်လည်ဆန်းစစ်ဓာရီဟာလဲလူ့ရေးပေါ်မှာပဲခြေခံရတာဖြစ်ပါတယ်။စာတင်ကြောင်းစီယူနဲ့ကျန်းမာရေးဌာနတွေလန်ဒရာတွေစတဲ့အခြေခံအဆောက်ဒီတိဆောက်ပေးခြင်းနဲ့သူတည်တဲ့လုပ်ငန်းတွေမှာလဲဒကွန်စင်းကရရှိလာတဲ့အချက်လက်တွေကိုလေ့လာဆန်းစစ်အသွေးမြူနံမှာဖြစ်လို့နိုင်ငံတော်တွေများစွာသုံးပွင့်ချောင်းနဲ့ရည်ကြီးချောင်းပြောကြလို့ပါတယ်။ဒါပြင်နိုင်ငံတော်စီမံအုပ်ချုပ်ကောင်စီရဲ့အရိမတ်ရည်မှတ်ချက်ဖြစ်တဲ့လွတ်လပ်ပြီးတရားမျှတတဲ့ပါတီစံဒီမိုကရေစီအထွေထွေရွေးကောက်ပွဲကြီးအောင်မြင်စွာကျင်းပနိုင်ဖို့အတွက်အခြေခံလိုအပ်ချက်ဖြစ်တဲ့မဲစီတိကျမှန်ကန်စေရေးဒုဆောင်ရမှာလဲအသွေးမြူနံမှာလဲဖြစ်ပါတယ်။ဒါပြင်ဒကွန်စင်းအချက်လက်တွေဟာကုရသမဂ္ဂရဲ့ရေရှည်တီးတဲ့ခိုင်မြဲပြီးဟန်ချက်ကြီးတဲ့ဖွံ့ဖြိုးမှုပန်းတိုင် Sustainable Development Goals SDG နဲ့မြန်မာနိုင်ငံရဲ့ရေရှည်တီးတဲ့ခိုင်မြဲပြီးဟန်ချက်ကြီးတဲ့ဖွံ့ဖြိုးတည်မှုစီမံကိန်းမြန်မာ Sustainable Development Plan MSDB စတဲ့ပြည်တွင်းပြည်ပဖွံ့ဖြိုးတည်မှုဆိုင်ရာအစီအစဉ်တွေစောင့်ရွက်ချက်တွေကိုစမ်းသပ်လေ့လာရမှာလဲအထောက်အကူဖြစ်စီမှာဖြစ်ပါတယ်ဒကွန်စင်းရရှိတဲ့ကိန်းဂဏန်းတွေဟာကျွန်တော်တို့အစိုးရလက်ထက်မှာလာမကနောင်အစိုးရအဆက်ဆက်ထိလဲလက်ဆင့်ကအမှုပြရမယ်နိုင်ငံတော်ဖွံ့ဖြိုးတိုးတက်ရေးဆိုင်ရာကိန်းဂဏန်းအချက်တွေဖြစ်တယ်လို့လဲဆိုရမှာဖြစ်ပါတယ်ဒီလိုတန်ဖိုးမဖြတ်နိုင်တဲ့အချက်တွေကိုမမှန်ကန်ကဖော်ထုတ်နိုင်ဖို့နိုင်ငံတွင်ဒေသချသူအားလုံးကိုလူဦးရေနဲ့အိမ်အကြောင်းအရာဆိုင်ရာမေးခွန်းတွေမေးမြန်းကောက်ယူသွားမှာလဲဖြစ်ပါတယ်ဒီနေရာမှာရေးကြည့်စွန်းကတော့မျိုးကုန်တွေကိုမှန်မှန်ကန်ကန်ပြည့်ပြည့်စုံစုံပြည့်စုံပေးကြဖို့လိုအပ်ပြီးမိမိအတွက်မိမိမိသားစုအတွက်မိမိသားစီမျိုးဆက်အတွက်နိုင်ငံတော်အတွက်အ ਨੇ စုံစနစ်စာစီမံဆောင်ရွက်နေတဲ့အခြေခံအချက်လက်များရရှိစေနိုင်မဲ့အကျိုးရှိတဲ့လုပ်ငန်းတစ်ရပ်ကိုဆောင်ရွက်ခြင်းဖြစ်ကြောင်းပြောကြားလိုပါတယ်။ဒါကြောင့်နိုင်ငံတော်ရဲ့အနာဂတ်ပြည်သူတွေရဲ့မျှော်လင့်ချက်လူဝတ်ချက်တွေကိုပုံဖော်ပေးနိုင်ဖို့အခုဆောင်ရွက်မဲ့ပြည်တွင်းကျတကောင်စင်ကောက်ရွေးခြင်းလုပ်ငန်းကြီးမှာမမှန်ကန်ကဖြစ်ကြခြင်းဖြင့်ပူပါပါဝင်ကြဖို့ထားလောင်းအတိပေးလိုပါတယ်ချိတ်ကင်လေးစားရပါတယ်တိုင်းသားပြည်သူများခင်ဗျာကဘာပေါ်မှာဘလွေငန်းမဆိုကန့်တက်ချက်စုံတရာကြောင့်အားလုံးနဲ့မသက်ဆိုင်မဲ့လေယနေ့ကဘာမှာလူမျိုးဘာသာအသက်အရွယ်ကျမ်းမာမရွေးအားလုံးပါဝင်ခွင့်ရှိတဲ့ဒုက္ခသည်သောလုပ်ငန်းစဉ်ကတော့တကောင်စင်းလုပ်ငန်းစဉ်လို့ဆိုရမှာဖြစ်ပါတယ်တကောင်စင်းရလက်ဟာနိုင်ငံအတွက်အရေးပါတဲ့အချက်လက်များဖြစ်သလိုမိမိတို့တူဦးချင်းအတွက်လည်းအကျိုးကျေးဇူးရရှိစေမှလည်းဖြစ်ပါတယ်။ဒါကြောင့်လက်ဝဲရရှိထားတဲ့အခွင့်အရေးကြီးကိုပြည်ပြည်ပပခံစားရရှိနိုင်ဖို့အတွက်ဒကွန်စင်းကိုလူတဲ့အကောက်ခံချဖို့လည်းလိုအပ်ပါတယ်။လူတဲ့ပါဝင်ချဖို့လည်းလိုအပ်ပါတယ်။အိမ်တော်စုအဖွဲ့အစည်းတိုင်းအတွက်စီးရင်ကောက်တွေကအိမ်တန်ရာရောက်လာမြင့်မြတ်မဲ့မြို့ကုန်းတဲ့ပေါ်မှာတန်တရားစေဆွေရင်ကြောက်ကြစေများကင်းစွာနဲ့နောက်အနာဂတ်မျိုးဆက်သစ်တွေအကျိုးအတွက်အမှန်ကိုအမှန်တိုင်းအမှားရမရှိအောင်ရုံရုံကြီးကြီးဖြည့်ကြားကြဖို့လိုအပ်ပါတယ်။တကောင်စင်းအတွက်ထုတ်ပြန်ထားတဲ့2023ခုနှစ်လူဦးရေနဲ့အိမ်အကြောင်းအရာတကောင်စင်းဥပဒေကလည်းပြည်သူတွေရဲ့ကိုယ်ရေးအချက်လက်တွေကိုလုံခြုံမှုအကာအကွယ်ပေးထားပြီးဖြစ်ကြောင်းအသိပေးပြောကြားလိုပါတယ်။တကောင်စင်းကကျွန်တော်တို့နိုင်ငံရဲ့ပဂိရိချင်းနေနိုင်ငံတွင်နေထိုင်သူတွေရဲ့ဒေသလိုက်အသက်အပန်းချလိုက်မြို့ပြကြီးရွာလိုက်လူဦးရေဒီကူတာရရှိစွာမကပညာရေးချင်းလိုက်လူငန်းအမျိုးအစလိုက်နေထိုင်မှုပုံစံလိုက်လူဦးရေခွဲခြားသိရှိနိုင်မှာလည်းဖြစ်ပါတယ်အဲဒီကတစဉ်နေရာဒေသလည်းလိုအပ်တဲ့အစီအမံတွေချမှတ်နိုင်ဖို့အခြေခံအရေးမိတွေကိုဖန်တီးပံ့ပိုးပေးမှာဖြစ်တယ်လို့လိုအပ်တဲ့လူသားအင်အားကိုလည်းဖော်ထုတ်သိရှိနိုင်မှာလည်းဖြစ်ပါတယ်။ကြွန့်ကျင်မှုလိုအပ်တဲ့လူသားတွေတည်းလည်းဆန်းဆော်ရဲ့မြင့်တင်ရေးတန်တန်းတွေကြွန့်ကျင်မှုတန်တန်းတွေကိုလိုအပ်တဲ့လူစီစဉ်ဆောင်ပေးနိုင်မှာလည်းဖြစ်ပါတယ်။အလားတူလူမှုဖော်တော်ရေးတကြည်ရွယ်ဆောင်လျှောက်ရေးမတန်းကြံထောက်ပံ့မှုစီစဉ်တွေကိုလည်းကြိုတင်ပြင်ဆင်နိုင်မှာလည်းဖြစ်ပါတယ်။ပြင်ပစီပွားလုပ်ငန်းရှင်တွေအတွက်ကတော့ဈေးကွက်ရှာဖွေခြင်းစားသုံးသူခံမှန်းခြင်းကွန်ပျူတာထုတ်လုပ်ခြင်း
ပညာရေးကျန်းမာရေးဝန်ဆောင်မှုလုပ်ငန်းတွေဆောင်ပေးခြင်းစတာတွေအတွက်အသုံးဝင်မှာဖြစ်တယ်လို့ဗမာဝန်ကြီးထင်သေးရေးတဘောဘေးအန္တရာယ်ကြောက်သူများကယ်ဆယ်ရေးစတဲ့ကဏ္ဍတွေမှာလည်းအသုံးဝင်မှာဖြစ်ပါတယ်ကြီးကြီးလေးစားရပါတယ်မိဘပြည်သူညီကိုမောင်နှမများခင်ဗျာဒီလိုနိုင်ငံတော်ဖွံ့ဖြိုးရေးတဲ့အခြားသောလုပ်ငန်းစဉ်တွေမှာမဖြစ်မနေအခြေခံအသုံးပြုရမယ်ကင်းကဏ္ဍတွေအချက်လက်တွေအကြောင်းအရာတွေရရှိဖို့တဲ့မကြခင်မှာအမျိုးသားရေးလုပ်ငန်းစဉ်တရားဖြစ်တဲ့ပြည်တွင်းညွတ်သက်ကောင်စီရင်ကောက်ရွေးချေလုပ်ငန်းတွေကိုအကောင့်တွေဖော်ဆောင်ရတော့ပါလေဖြစ်ပါတယ်ဒီကုန်းကျုံနေနဲ့ပြောကြားလူတာကတော့2024ခုနှစ်အောက်တိုဘာလ1ရက်နေ့ကနေ19ရက်နေ့ထိကောက်ယူမဲ့လူဦးရေနဲ့အိမ်အကြောင်းအရာသက်ကောင်စီဟာပြည်တွင်းမှာရှိတဲ့လူဆောင်အရင်းမြစ်တွေကိုအခြေခံပြီးကိုအားကိုကိုဆောင်ရနေတဲ့အမျိုးသားလုပ်ငန်းစဉ်တစ်ခုဖြစ်ပါတယ်ဒီလုပ်ငန်းစဉ်ကြီးကိုတူတူယောက်အဖွဲ့စည်းတခုတည်းနဲ့ဆောင်းလို့မြန်နေပဲနိုင်ငံတော်နိုင်ငံသူနိုင်ငံသားတိုင်းရင်းသားညီကိုမောင်နှမများအားလို့ရဲ့ညီညီတို့အင်အားနဲ့အောင်မြင်အောင်ဆောင်ရပြီးဘဘလည်းမှာနိုင်ငံဆွမ်းအဝပြတ်တရရမှာလည်းဖြစ်ပါတယ်တနည်းအားဖြင့်ပြောရရင်တိုင်းရင်းသားပြည်သူတရားလုံးရဲ့ကူပေါင်းပေါင်းမှုအားနဲ့တမတ်မှတ်တဲ့တခုဆက်တူနိုင်မဲ့အခွင့်အခါကောင်းတရားလည်းဖြစ်ပါတယ်ဒါကြောင့်မို့ဒါကောင်းစေလုပ်ငန်းစဉ်ကြီးကိုနိုင်ငံတော်ရဲ့အမျိုးသားရေးလုပ်ငန်းစဉ်အဖြစ်ခံယူပြီးပြည်သူအလုံးပါဝင်လို့သံကောင်းစဉ်ကောက်ကြစုဆိုတဲ့စံပေါ်နေကြီးဒိုင်းရင်သားပြည်သူတရားလုံးကအင်လေအားတဲ့ပူပေါင်းပါဝင်ဆောင်ရွက်ပေးကြပါလို့တက်တွန်းနှုတ်ဆော်ရင်းညွှန်ချောရပါတယ်